ဒီ note တွေကိုကျွန်တော်တို့အရင်ဆုံးပေါ့နော်ကြိုထည့်ထားရတယ်ပေါ့ဒီမစားခင်မှာထည့်ထားရင်ဖွင့်နေရတယ်ကြာတော့မှဆိုတော့ဒီ topology ကိုကျွန်တော်တို့အရင်ဆုံးကြည့်မယ်ဆိုလို့ရှိရင်ဒီ microtik ကိုကျွန်တော် ether 1 interface ကကျွန်တော်ဒီ ethernet ကိုချိန်ထားတယ်ပေါ့နော်ဒီ ether 2ကကျွန်တော် pc 1ကိုချိန်ထားပြီးတော့ ether 3ကကျတော့ pc 2ကိုချိန်ထားတယ်အဲ့တော့ pc 1ကဒီဘက်မှာ pc 2ကဒီဘက်မှာကျွန်တော် microtik တွေကို winbox နဲ့ဝင်မယ်ဟိုမှာသူ default အရာကျွန်တော် DHCP client ether 1မှာကျွန်တော် DHCP client လုပ်ပြီးသားအဲ့ဒီမှာကျွန်တော် internet လည်းကြားနေပြီပေါ့နော် default route လည်းကျွန်တော်တို့ထည့်ထားတယ်ဒီမှာ LAN မှာကျွန်တော်တို့ဒီ ether 2နဲ့ ether 3နဲ့ကိုကျွန်တော် brace လောက်မယ်နော်အဲ့တော့ကျွန်တော်တို့ signal network တစ်ခုလေးဖြစ်အောင်လုပ်ချင်လို့အဲ့တော့ port ကိုကျွန်တော် ether 2ရဲ့ ether 2ရဲ့ကျွန်တော် ether 3ရဲ့ bridge ထဲမှာထည့်မယ်နော် bridge ထဲမှာဒီ ether 2ရဲ့ ether 3ရဲ့ဒီ bridge 1ထဲမှာထည့်လိုက်ပြီနော်ကျွန်တော်အဲ့ bridge 1ကိုကျွန်တော် IP ပေးမယ်ပေါ့ IP ဒါကိုကြိုက်တဲ့ဟာကိုပေးလို့ရတယ်နော်ကျွန်တော်တို့ 10.1 ဆိုပြီးကျွန်တော် /24 နဲ့ interface မှာ bridge ကိုရေးပြီးတော့ IP ပေးလိုက်ပြီးရင်ကျွန်တော်အဲ့ဒီ bridge ကိုကျွန်တော် DHCP server ဆောက်မယ် DHCP server ဆက်တဲ့ဒီမှာ interface မှာကျွန်တော် DHCP ကို bridge မှာဆောက်မှာမဟုတ်လို့ bridge ကိုရွေးလိုက်မယ်ပြီးရင် next ဒါစတိုက် next သွားလို့ရပြီးရင် okay ဒါဆိုရင် DHCP server ဆောက်ပြီးသွားပြီနော် DHCP server ဆောက်ပြီးသွားရင်ကျွန်တော်ဒီဘက်မှာ IP တောင်းမယ်ပေါ့နော်ဟုတ်ပြီ IP တောင်းမယ် IP renew ပြန်လုပ်မယ်နော်ဒီဘက်မှာလည်းအဲ့လိုပဲအဲ့တော့ဒီဘက်မှာ IP ကကျွန်တော်တို့121.10.253ဆိုပြီးကြားတယ်ဒီဘက်မှာ254ဆိုပြီးကြားလာတယ်အဲ့တော့ဒီနှစ်ခုကကျွန်တော် signal network တွေမှာပဲပြီးလို့ရှိရင်ကျွန်တော်တို့သူ့ရဲ့ DNS server ကိုကျွန်တော်တစ်ချက်ကြည့်မယ် IP config all ဆိုပြီးရရတယ်ဒီမှာသူ့ရဲ့ DNS server ကကျွန်တော်တို့ 192.168.92.2 ဆိုပြီးကြားတယ်ဒီဘက်မှာလည်းကျွန်တော်အတူတူပဲဒီဘက်မှာလည်းကျွန်တော်191.692.2 ဆိုပြီး DNS server ကြားတယ်ဒီ DNS server ကျွန်တော် default ချပေးထားတဲ့ DNS server ပေါ့နော်ရှင်းသွားအောင်လို့92.2 မဟုတ်ပဲねတခြား8.8သုံးလိုက်ပြီနော်အဲ့8.8ပြောင်းအောင်လို့ release menu ထပ်လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီဘက် DNS server မှာ8.8ပြောင်းသွားပြီပေါ့နော်ဒါကျွန်တော် default ထားရတဲ့ DNS server ပေါ့နော် Google DNS server 8.8ဟုတ်ပြီကျွန်တော်တို့8.8ကိုကျွန်တော်တို့ကအခု DHCP option သုံးပြီးတော့ကျွန်တော်တို့တစ်လုံးချင်းစီကိုပေါ့နော်ဟိုကိုပေးခြင်းတဲ့ DNS server ကိုချပေးမှာပေါ့အခုလုံးမဲ့ lab ကအဲ့ lab ပေါ့နော်အဲ့တော့ကျွန်တော်တို့ DHCP ကိုတိကျချခြင်း option မှာကျွန်တော်ကုတ်စစ်ကိုသုံးရတယ်နော်ကုတ်စစ်ရဲ့ကျွန်တော်တို့ဒီမှာvalue မှာကျွန်တော်တို့ IP ကိုကျွန်တော်တို့ header နဲ့ကျွန်တော်တို့ပြောင်းပြီးသုံးပေးရမှာဟုတ်ပြီအဲ့တော့ကျွန်တော်တို့က option ကို DHCP option ကိုသွားမယ် DHCP server ရဲ့ option တက်ကိုသွားမယ်ပြီးရင် plus sign နေမယ်ဒီမှာကျွန်တော်တို့ကDNS ပေါ့နော်မကုတ်မှာကျွန်တော်တို့ကသူ့ရဲ့ DNS ချပေးမယ်သူ့ရဲ့ကုတ်က6เนาะစစ်အဲ့ဒီ value နေရာမှာ IP ကိုကျွန်တော်တို့ခါစားပြောင်းအောင်ပါပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့က browser မှာကျွန်တော် IP2 ရတယ်ကြိုက်တဲ့ဟာတစ်ခုခုကိုကျွန်တော်ဖွင့်လိုက်ပါနော်ဒီကမကောင်းဟုတ်ပြီကျွန်တော်အခုပြောင်းမဲ့ကျွန်တော် IP ကဘာလို့ဆိုရင်DIP ပေါ့နော် DIP ကဘာလို့ဆိုကျွန်တော်တို့ family sheet ပေါ့နော် open DNS ပေါ့အဲ့မှာကျွန်တော်တို့ဒီ phone site တွေကိုအကုန်လုံးဒီမှာတစ်ခါတည်း block ထားပြီးသားDNS ကိုသုံးမယ်ဆိုလို့ရှိရင်အဲ့ device တွေအကုန်လုံးကဒီ phone site တွေ dot site တွေကိုကျွန်တော်တို့ဝင်လို့မရဘူးပေါ့နော်အဲ့ဒါကိုကျွန်တော်ဒီမှာထည့်မယ်ပြီးရင် convert ခဏဆောင်
ကိုမဘီတော့ဒီကုတ်လေးတွေရလာပြီနော်ဒါလေးကိုကျွန်တော်တို့ copy ကူးလိုက်မယ် copy ကူးပြီးတော့ရင်ကျွန်တော်တို့ခုနလုံးကဒီ value နေရာမှာ paste လုပ်ပြီးရင် apply ဒါဆိုဒီမှာ option နာမည်က DNS ဆိုတဲ့နာမည်နဲ့ option တစ်ခုရလာပြီပေါ့အဲဒါကြောင့် list မှာသွားကြည့်လိုက် list မှာကျွန်တော်ခုနတော့ဒီမှာ PC1 နဲ့ PC2 ကြာနေတဲ့ IP တွေပေါ့နော် PC1 မှာကျွန်တော်ကြာနေတဲ့ IP က253 PC2 မှာ254 253က PC1 PC1 ကိုကျွန်တော်တို့ကအခုခုနကပေးလိုက်တဲ့ option ကိုသုံးပြီးတော့ DNS server ကိုကျွန်တော်တို့ခုနကပြောင်းလိုက်တဲ့ hazard ပြောင်းလိုက်တဲ့ DNS server ကိုချပေးပါအဲ့တော့သူ့ကိုကျွန်တော်တို့ make static လုပ်ရမယ် static လုပ်လိုက်မယ် static လုပ်ပြီးသွားရင်ဒီထဲကိုဝင်ကြည့်လိုက်ဒီမှာကျွန်တော်တို့ DHCP option ဆိုတာလေးရှိတယ်အဲ့ဒီမှာခုနကကျွန်တော်တို့ထည့်ခဲ့တဲ့ဒီမှာ DNS ဆိုတာလေးကိုရွေးပြီးတော့ကျွန်တော်တို့ apply လုပ်လိုက်မယ် okay apply လုပ်ပြီးသွားရင်ဒါကလောလောဆယ်တော့ effect မဖြစ်သေးဘူးသူ့ effect ဖြစ်အောင်ကျွန်တော်တို့ကခဏ disable လုပ်လိုက်မယ်နော် disable လုပ်ပြီး enable လုပ်လိုက်မှာဒီမှာ status မှာ waiting ဆိုပြီးပြင်တယ်အဲ waiting ကိုကျွန်တော်ဒီမှာ renew ခေါ်လိုက်လို့ရှိရင် bound ဖြစ်သွားပြီနော် bound ဖြစ်သွားတဲ့အခါမှာဒီမှာကျွန်တော်တို့ပြန်ကြည့်မယ်နော် DNS server ကိုပြန်ကြည့်မယ်ဒီမှာ DNS server မှာကျွန်တော်တို့ပြောင်းသွားပြီမြင်ရလားမသိဘူးပြဒီမှာ DNS server မှာကျွန်တော်တို့208 67 220 123ဆိုပြီးပြောင်းသွားပြီဒါကကျွန်တော်တို့ DHCP option ကိုသုံးပြီးတော့ဒီ list မှာ make static လုပ်ပြီးတော့ဒီ option ကိုကျွန်တော်တို့ဒီမှာထည့်ပေးတိုင်းတခါတည်းသူကကျွန်တော်တို့ထည့်ပေးလိုက်တဲ့ DNS server ကိုပြောင်းသွားပြီအဲ့တော့မဟုတ်တော့ဘူးဒီဘက်မှာကအဲ့တော့ပဲဒါစိမ့်နှဝအတွင်းမှာပဲเนาะဒါစိမ့်နှဝအတွင်းမှာပဲဒါကိုပြောင်းခြင်းတဲ့ IP ကိုကျွန်တော်တို့က make static လုပ်ပြီးတော့ option ထည့်ပေးတိုင်းတခါတည်း DNS server ပြောင်းသွားမှာပေါ့เนาะဘယ်အချိန်မှဒီကွန်ပျူတာကလာချိတ်ဒီကျွန်တော်တို့ပေးထားတဲ့ option က DNS server ပဲကြာနေမှာအဲ့တော့ဒီ set မှာကျွန်တော်တို့ font size တွေဝင်ကြည့်လို့မရတော့ဘူးတစ်ချက်ကျွန်တော်စမ်းကြည့်မယ်နော်ဒီမှာရမရတော့ကျွန်တော်မသိမရတော့เนาะဒီမှာဒါဆိုရင်ဒီမှာ Apache is functionally normally ဆိုပြီးဒါအခုကျွန်တော်တို့ပေးထားတဲ့ server ကနေပြီးတော့ redirect ဖြစ်သွားတယ်ပေါ့နော်ကျွန်တော်ရိုက်တဲ့ဟာတွေက time website တွေမရတော့เนาะဒါဆိုရင်ကျွန်တော်တို့အဲ font size တွေအကုန်လုံးကိုဒီစက်မှာဝင်ကြည့်လို့မရတော့ဒါပေမဲ့ဒီဘက်မှာတော့ဝင်ကြည့်လို့ရတယ်ကျွန်တော်ဝင်မပြတော့ဘူးเนาะဒီဘက်မှာ8.8ဖြစ်နေလို့ပုံမှန်ပဲဝင်ကြည့်လို့ရတယ်အဲ့တော့ဒါကျွန်တော် DHCP option ကိုသုံးပြီးတော့ DNS server တွေကိုကျွန်တော်စိတ်နှဝအတွင်းရဲ့ DNS server တွေကိုကြိုက်တဲ့ client ကိုကြိုက်တဲ့ DNS server ကိုချိန်ပေးလိုက်တဲ့အနည်းပေါ့နော်ဒီတော့နောက်တစ်ခုထပ်လုပ်မယ် option တွေကအများကြီးပဲရှိတယ် option တွေကတစ်ကနေပြီးကျွန်တော်250ကျော်လေးရှိတယ်အဲ့တော့အကုန်လုံးကိုကျွန်တော်စမ်းမပြနိုင်ဘူးအဲ့တော့အရေးကြီးမဲ့လိုအပ်မဲ့ထင်တာလေးပဲကျွန်တော်စမ်းပြပါနော်အခုနောက်တစ်ခုစမ်းပါ option 3ပေါ့နော် option 3ကသူက router တွေကိုညှိုးပေးတာပေါ့နော်နောက်တစ်ခုပြောရမယ်ဆိုရင်ကျွန်တော်တို့gateway ပေါ့နော် gateway ကိုကျွန်တော်ညွှန်းပေးတဲ့အခါမှာသုံးတဲ့ option 3ပေါ့နော်အဲ့ဒါကိုကျွန်တော်တို့အခုကျွန်တော်စမ်းပြအဲ့တော့နောက်တစ်ခုစမ်းမယ်ဆိုတော့ option မှာထပ်သွားပြီးတော့ plus ပြီးလို့ရှိရင် gateway နော်ကျွန်တော်တို့သုံးမဲ့ code က3ခုနကလိုပဲကျွန်တော်တို့ဒီ value ကိုကျွန်တော်တို့ hazard ထပ်သွားပြောင်းမယ်နော်ဒီတစ်ခါကျွန်တော်တို့ပြောင်းမဲ့ hazard ကကျွန်တော်ဥပမာတစ်ခုပြမယ်အဲ့တော့အခုဒီမှာ bridge မှာကျွန်တော်တို့က 10.1 ဆိုပြီးပေးထားတယ်10.1မပေးဘဲနဲ့တခြားတစ်ခုကျွန်တော်တွဲတော့25ဆိုပြီးကျွန်တော်ဥပမာပြောင်းလိုက်မယ်ပေါ့နော်အဲ့တော့ bridge မှာနောက်ထပ် IP တစ်ခုထည့်တွဲတော့25ဆိုပြီးထည့်အဲ့တော့အဲ့တွဲတော့25ကိုကျွန်တော်ဒီမှာ hazard ပြောင်းပြီးလာထည့်မယ်copy ကူးမယ်gateway ဆိုပြီးကျွန်တော်တို့ရလာပြီ DNS option တစ်ခုရလာပြီပေါ့နော်ကျွန်တော်ဒီ option တစ်ခုကိုတစ်ခါတည်းပေါင်းပြီးတော့လည်းပေးလို့ရတယ်အဲ့တော့နှစ်ခုကိုတစ်ခါတည်းပေါင်းပေးခြင်း option set မှာသွားပြီးတော့ plus ပါလေးနဲ့ဒီမှာ set မှာနာမည်တစ်ခုပေးလိုက်ပေါ့နော် test ပြီးလို့ရှိရင် option မှာကျွန်တော်တို့ခုန DNS ရဲ့ကျွန်တော် gateway ရယ်ဆိုပြီးတော့ကျွန်တော်နှစ်ခုတစ်ခါတည်းပေါင်းပြီးတော့
ခုနလောက်လို့ပဲဒီ list မှာ client မှာဒီ option နေရာမှာမဟုတ်ပဲねအောက်က option set မှာကျွန်တော်ထည့်ပေးလိုက်ရင်နှစ်ခုလုံးတစ်ခါတည်းအဲ့ code နှစ်ခုလုံးကအဖတ်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်နှစ်ခုလုံးမသုံးချင်ဘူးဒါလောလောဆယ်အဆန်ပြတာအဲ့တော့အခုကကျွန်တော် router gateway ပြီးတော့မှာပါเนาะကျွန်တော်ဒီမှာဥမာဒီမှာ default ရလောက်ထားတဲ့ gateway ကသူကဒီမှာထည့်ပေးပြီးသားကြီးအဲ့တော့ကျွန်တော်ဒီ gateway ကိုမလုပ်ချင်ဘူးဒီ gateway ကိုကျွန်တော်ဖြတ်လိုက်เนาะ apply လုပ်မယ်ပြီးရင် okay အဲ့တော့ကျွန်တော် DNS default server မှာ gateway မရှိတော့ဘူး client မှာထပ်သွားဆန်းမယ်ဆိုတော့ကျွန်တော်ဒီဟာကိုခုနကလိုပဲကျွန်တော် release review ပြန်လုပ်ဖို့လိုတယ်ဟုတ်ပြီကျွန်တော်ဒီမှာကြည့်ကြည့်လိုက်default gateway မှာဘာမှမပါတော့ဘူးစောစောတော့ကကျွန်တော်ဒီဘက်မှာကြည့်မယ်ဆိုရင်192.1.6 10.1ဆိုပြီးတော့ရှိတယ်เนาะအခုဒီဘက်မှာမရှိတော့ဘူးဘာလို့လဲဆိုတော့ဒီမှာ network မှာ gateway ကိုဖြုတ်လိုက်ပြီအဲ့တော့ဒီ PC1 ကိုပဲကျွန်တော် gateway ပြောင်းလိုက်ပါเนาะ gateway ကိုဒီမှာထည့်ပေးလိုက်မယ်ခုနက လုပ်ခဲ့တဲ့ကျွန်တော်တို့ 12.25 ဆိုတဲ့ gateway ကိုထည့်လိုက်ပြီเนาะအဲ့တော့ထပ်ပြီးတော့ကျွန်တော် release renew လုပ်ပေးဖို့လိုတယ်ဒီမှာဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့ default gateway က 10.1 မဟုတ်တော့ဘဲနဲ့ 12.25 ဆိုပြီးဖြစ်သွားပြီဒီဟာနဲ့လည်းကျွန်တော်တို့ internet ရတယ်နော်ဒီဟာနဲ့ကျွန်တော် internet ရတယ်ဆိုတော့ဒီမှာကြည့်မယ်ဆိုရင်ဟို fake gateway ဖြစ်သွားပါဘောနော်ဟို10.1 မဟုတ်ဘဲနဲ့ဒါကိုပေးချင်တဲ့ gateway ရှောက်ပေးထားပြီးတော့ကျွန်တော်တို့ gateway အမှန်မဟုတ်တော့ဘဲနဲ့တခြား gateway ကဒီမှာလာပေါ်နေပါတော့ဒါ fake gateway သဘောမျိုးဖြစ်သွားပြီဘာသုံးတဲ့အောင်ဆိုတော့ဘာမှတော့သုံးတဲ့ပါဒီလိုပဲဟိုပေးလို့ရတာပေါ့နော်တခြား gateway တွေပြောင်းနေတဲ့နေရာမျိုးဆိုတော့အသုံးတဲ့တာပေါ့နော်ဒါကျွန်တော်ကဒီ option နဲ့ gateway တွေပြောင်းလို့ရတယ်ဆိုတော့ပြအဲ့နောက်တစ်ခုကကျွန်တော်တို့option 121ပေါ့နော်ဒီ option 121ကဘာလို့ဆိုရင်plus static route ပေါ့နော်ဒီ class static route ကကျွန်တော် VNI မှာသုံးလို့ဒီကတော်တော်လေးအသုံးတည့်တယ်ကျွန်တော်စမ်းပြမယ်နော်ခုနကတော့ကဒီမှာကျွန်တော်တို့ gateway လည်းပေးမထားဘူးgateway ပေးမထားဟုတ်တယ် gateway ပေးမထားဘူးကျွန်တော်တို့ route မှာလည်းကျွန်တော်တို့ဟို no DNS လည်းမပေးဘူးနော်ဟုတ်ပြီပြီးတော့ဒီ list မှာကျွန်တော်ခု gateway ကိုလည်းဖြတ်လိုက်မယ်ပြီးရင် IB delete is review ပြန်လုပ်ဒီလိုဆိုရင်ကျွန်တော်တို့ internet ကိုပေးလို့မရတော့เนาะဘာလို့လဲဆိုတော့သူ့မှာ gateway လည်းပါမလာဘူးပေါ့เนาะပြီးလို့ရှိရင်ဒီမှာ route မှာကြည့်လို့ရှိရင် route print ဆိုလို့ရှိရင်ကျွန်တော် default route မရှိဘူးเนาะ default route ကိုတွေ့ရမှာမဟုတ်အဲ့ default route ကိုကျွန်တော်တို့ကဒီ option 121သုံးပြီးတော့ကျွန်တော် default route တွေထည့်ပေးမယ်ပေါ့နော် gateway ထည့်ပေးမယ်အဲ့တော့အဲ့ရကိုလုပ်ဖို့အတွက်က hasa ပြောင်းအောင်မယ်အဲ့ hasa ကိုပြောင်းဖို့အတွက် link ကဒီမှာဒီ link ကိုကျွန်တော်ပြီးရင်အောက်က description ထဲမှာကျွန်တော်ထည့်ပေးထားပါနော်ဒီမှာဒီကျွန်တော်တို့ဒါ destination address ရယ်ဒီမှာ gateway ရယ်နှစ်ခုရှိတယ်အဲ့ကျွန်တော်တို့သုံးမှာက 192.1.6 ကျွန်တော်တို့10.ပေါ့နော် sorry ဒီမှာ destination default route ထည့်မယ်ဆိုရင် 0.0.0 ဖြစ်မယ်ဒီဘက်မှာ standard ကလည်း0 gateway မှာ192.168 10.1 ကနေသွားမယ်ဒါဆိုလို့ရှိရင်သူ့ရဲ့ code ကအောက်မှာတစ်ခါတည်း generate လုပ်ပြီးသားဒီ code လေးကို copy ကူးလိုက်ရုံနဲ့နော်အဲ့ code လေးကို copy ကူးပြီးသွားရင်ခုန option ပါပဲကျွန်တော်တို့121ပေါ့နော်နာမည်121ပေးလိုက်မယ် code ကလည်း121အဲ value မှာခုနဟာလေးကို copy ကူးရတာလေးကို paste လုပ်ဟုတ်ပြီခုနကကျွန်တော် DNS လည်းထည့်မထားဘူးเนาะဒီမှာကြည့် no DNS လောက်ထားအဲ့တော့ဒီနှစ်ခုကိုကျွန်တော်ပေါင်းမယ် DNS ပါတစ်ခါတည်းတွဲပြီးချပေးမယ်အဲ့တော့121နဲ့ဒီ DNS နဲ့ကိုကျွန်တော်တစ်ခါတည်း option ဆက်မှာပေါင်းမှာပေါ့เนาะ test 2ဆိုပြီးပေးလိုက်မယ် DNS ရဲ့အောက်ကကျွန်တော်121ရဲ့ဒီ class static route ရှိထားတဲ့ option ရဲ့နှစ်ခုပေါင်းလိုက်မယ်အဲ့တော့ test 2ဆိုပြီးနာမည်တစ်ခုနဲ့ဒီနှစ်ခုပေါင်းပြီးသားလေးရတာဒါကိုကျွန်တော်တို့ဒီမှာ option set မှာ test 2ကိုရွေးပေးမယ်เนาะပြီးရင် apply ဒီမှာ renew ပြန်လုပ်မယ် okay ဒီမှာဒါဆိုရင်ဒီမှာ default gateway လည်းပါလာပြီအဲ့တော့ကျွန်တော် route print ဆိုပြီးကြည့်လိုက်
ဒီမှာ default gateway လည်းပါလာပြီဒါကျွန်တော်တို့ပေးထားတဲ့ gateway နဲ့ 10.1 gateway နဲ့ကြာလာပြီပေါ့နော်အဲ့တော့ internet လည်းဒီမှာရပြီပြီးတော့ DNS ကလည်းကျွန်တော်တို့ပေးထားတဲ့ DNS နဲ့ပဲ DNS server ဒီမှာ family sheet open DNS နဲ့ပဲကြာနော်ဒါ option ဆက်မှာကျွန်တော်နှစ်ခုဒီ option နှစ်ခုကိုကျွန်တော်ပေါင်းပြီးတော့ option ဆက်မှာတစ်ခုတည်းပေးပြီးတော့ဒီ list မှာတစ်ခါလေးတွဲပေးတယ်နော်ဒီမှာ option ဆက်မှာ test ကိုပေးတယ်အဲ့တော့ကျွန်တော်တို့ကဒီ hazard တွေမသုံးချင်လည်းရတယ်ဥပမာပေါ့နော်ဒီ hazard တွေမသုံးဘူးဆိုရင်ဒီဟာလေး apostrophe s ပေါ့နော် apostrophe အဲ့ဒီဟာလေးကိုရေးပြီးရင်ဒီမှာကျွန်တော် 8.8.4.4 ပြီးရင်နောက်ဆုံးမှာလည်းအဲ့ apostrophe လေးနဲ့ပြန်ပိတ်မယ်ပြီးရင် apply ပေးလိုက်မယ်နော်ဒါမျိုးဆိုရင်လည်းရတယ်အစားပြောင်းစရာမလိုဘူးပေါ့နော်ဒီနည်းနဲ့ဆိုရင်အဲ့တော့ကျွန်တော်ခုနက list မှာပဲထပ်ပြီးတော့ new ပြန်လုပ်မယ်ဟုတ်ပြီ DNS server မှာကျွန်တော်တို့ 8.8.4.4 ကိုပြောင်းသွားလိုက်မယ်ဒီမယ်နော် DNS server မှာ 8.8.4.4 ပြောင်းဒါဆိုရင်လည်းအတူတူပဲဟို hazard ကိုတော့ချိန်ကြမလို့တော့အဲ့ဒါရှာဒီ1 to 1တော့ရလားအဲ့လိုမျိုးမေးလို့ရှိရင်1 to 1တော့မရဘူး1 to 1တော့တရားပေါ့ hazard ပြောင်းမှထည့်လို့ရတယ် gateway ဆိုရင်လည်းရတယ် gateway ဆိုရင်လည်း12168.3.25 နော် gateway ကိုကျွန်တော်တို့ဒီဘက်က PC2 မှာလုပ်မယ် static အရင်ပြောင်းမယ်ပြောင်းပြီးလို့ရှိရင်ဒီမှာ gateway ကိုရှင် line okay PC2 okay ဒီမှာပြောင်းသွားပြီเนาะ default gateway 12.25 ဖြစ်သွားပြီတန်းတော့မဟုတ်တော့ခုနကတော့ကျွန်တော်ဒီတစ်ခုပြောချင်တာဒီ option 1 to 1ကိုဘယ်နေရာတွေမှာသုံးလဲဆိုရင်ဥပမာပေါ့နော်ကျွန်တော်ဒီ network တစ်ခုမှာ router ရဲ့ switch ရရှိမယ်အပေါ်က router ကနေပြီးတော့ကျွန်တော်တို့ DHCP ချထားတယ်ပေါ့နော် DHCP server တစ်ခုချတယ်အောက်က client တွေကကျွန်တော်တို့ဒီ switch ကနေချိန်ထားတဲ့ server တစ်ခုကိုလမ်းပြီး access လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ network ကကျွန်တော် router စီအရင်သွားပြီးတော့မှဒီ switch ကနေတစ်ခေါက်ပြန်လာမှာပေါ့နော်ဥပမာဒီ topology ကကြည့်မယ်ဆိုရင်ဒီကြားထဲမှာ switch ရှိမှာပေါ့နော်ဒီကြားထဲမှာ switch ရှိမယ်ဒီမှာ router ရှိမယ်ဒီ switch ကနေချိန်ထားတဲ့ server ကိုသွားခြင်းလို့ရှိရင်ကျွန်တော်တို့ကswitch ကနေမသွားဘဲနဲ့ router စီကိုရေဆုံးသွားမယ် router ကနေမှတစ်ခါ switch ကိုပြန်လာပြီးတော့မှဒီ switch ကနေမှတစ်ဆင့် switch နဲ့ချိန်ထားတဲ့ server စီကိုသွားမှာကျွန်တော်မျိုး quick back သွားရတယ်ပေါ့နော်အဲ့လိုမျိုး quick back မသွားခြင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီအခုဒီ option 1 to 1ကိုသုံးပြီးတော့ကျွန်တော်တို့ဒီ client တွေကို route ညွှန်းပေးလို့ရတယ်ပေါ့နော်ဘေးကိုသွားခြင်းလို့ရှိရင်တော့ဘေး gateway ကနေသွားဆိုပြီးညွှန်းလို့ရှိရင်ကျွန်တော်တို့ကဒီ server ကိုသွားပြီးတော့ချိန်တဲ့အခါမှာ router စီကိုမရောက်တော့ကျွန်တော်အဲ့တော့ switch ကနေပဲတစ်ခါတည်းတိုက်ရိုက်နောက်ထပ် switch ကပေါ့မှာထိုးထားတဲ့ server စီကိုတိုက်ရိုက် packet တွေတောင်းအောင်အဲ့တော့ router မှာကျွန်တော်တို့ဟို CPU usage တွေပါတယ်တက်တာသွားတယ်ပေါ့နော်အဲ့လိုနေရာမျိုးတွေမှာသုံးတယ်အဲ့တော့အဲ့ဒီ lab ကိုကျွန်တော်တို့ဟိုနောက်ပိုင်းနေရာရင်တစ်ခါတည်းထည့်ပြီးမယ်အခုလောလောဆယ်တော့DHCP option အကြောင်းပြောတာမလို့ DHCP option နဲ့ဆိုင်တဲ့အခုဒီ option 3ခုကိုကျွန်တော်လုပ်ပြရပါတော့အများကြီးရှိသေးတယ်စမ်းကြည့်ရင်ပုံစံကြည့်လို့ရတယ်ကျွန်တော်ဟိုတနေ့ကလည်းပြောပြီးသား DHCP option တွေဒီမှာ DHCP option တွေအများကြီးရှိတယ်ကျွန်တော်1ကနေစပြီးတော့ကျွန်တော်ဒီမှာအောက်မှာအများကြီးပဲရှိတယ်တချို့ဟာတွေကတော့ကျွန်တော်တို့ reserve လုပ်ထားတဲ့အတွက်သုံးလို့မရဘူးပေါ့နော်တကယ်တမ်းအသုံးများတဲ့ဟာတွေကဘယ်လိုဟာတွေတော့ဆိုရင်ကျွန်တော်ခုဒီ1တော့ခုနကလောက်ပြတဲ့1 to 1တော့ကျွန်တော်တို့ဒီ DNS server တွေသုံးတယ်လို့ချင်းဒီတိုင်း server တွေတို့သုံးတယ်ပေါ့နော်ဒီ domain name တွေသုံးတယ်လို့ရှိရင်ဒီ43ကဒါဒီ banner specific ကဒါဘာလို့ဆိုဟို Unify တွေ remove plan လုပ်တဲ့ခါပေါ့နော်ကျွန်တော်အဲ့လေးပဲတစ်ခါထည့်ပြောလိုက် Unify တွေကျွန်တော်တို့ဟို remove ဟိုပါ remove adopt plan လုပ်ချင်တဲ့ခါမျိုးဆိုလို့ရှိရင်ကျွန်တော်အဲ့အခု DHCP option ဒီ43ကိုသုံးတယ်ဘယ်လိုမျိုးလို့ဆိုရင်ကျွန်တော်ပြမယ်နော်ဥပမာကျွန်တော်တို့ Unify controller run ထားတဲ့ PC ကဒီ PC2 ပေါ့နော်254ဆိုလို့ရှိရင်ဒီလိုလုပ်မယ်ကျွန်တော်တို့နော် option ထဲမှာကျွန်တော်တို့ Unify ဆိုရင်နာမည်ပေးပြီးတော့ code မှာ43အဲ့တော့
ဒီကောင်မှာထည့်ရမှာကျွန်တော်တို့ Unify controller ရဲ့ IP ထည့်ရမယ်အခုဒီမှာကျွန်တော်ကဒီ PC2 ကို controller PC2 ကိုသဘောထားမယ်ဆိုလို့ရှိရင် DIP ကိုထည့်ပြရမယ်controller ရဲ့ IP ကျွန်တော်ထည့်လိုက်မယ်ဒီနေ့ okay ဒီမှာ Unify ဆိုပြီးတစ်ခုရသွားပြီအဲ့မှာကျွန်တော်ခုန list ပါကျွန်တော်okay ဒီစာ Unify ကိုရွေးပေးလိုက်နော်ရွေးပေးပြီးလို့ရှိရင် apply renew ပြန်လုပ်ရအောင်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ sorry ဒီမှာ gateway ကတော့မပါတော့ဒီလိုမျိုးလုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Unify AP ကိုပေါ့နော် Unify AP ကိုကျွန်တော် layer 3နဲ့ adopt နှမ်းလုပ်လို့ရတယ်ပေါ့နော်ဒါကဟိုမှာသုံးတာပေါ့ sorry ဗျအဲ့ဒါကဒီလိုလုပ်လို့မရဒီကောင်နဲ့မရကျွန်တော်ဟန်စာပြောင်းမှရအဲ့တော့ဟန်စာပြောင်းမယ်ဒီကုတ်လေးကိုတစ်ချက်မှတ်မယ်နော်ဒီရှေ့ရဟာလေးပဲရှေ့ရ0h ကထားလိုက်နော်ဒီရှေ့ h နောက်ကဟာလေးကိုမှတ်လိုက်မယ်မှတ်ပြီးသွားရင်နောက် 0h ကကိုပြန်ရေးမယ်နော် 0h 0104ဒီနှစ်ခုထည့်ပေးရအောင်ပြီးတော့မှခုနကကျွန်တော်တို့မှတ်ခဲ့တဲ့ဟာကိုနောက်ဆုံးမှ paste လုပ်ဒီ0104ကဘာပြောရင်ရှေ့က01ကကျွန်တော်တို့ဟိုပေါ့နော်သူ့ရဲ့ sub option ပေါ့နော် sub option လို့ခေါ်တာဒီနောက်က04ကကြာသူ့ရဲ့ payload number 404ဖြစ်ရတယ်ပေါ့နော်4ဖြစ်နေရဒါမျိုးလုံးမှရအောင်ဗျခုနလိုမျိုးကျွန်တော် IP ဒီလိုမျိုးထည့်လို့တော့မရဘူးနော်ဒီလိုမျိုးလုံးမှရအောင်Unify AP device ကြီးအများကြီးရှိတဲ့ network မျိုးဆိုရင်ကျွန်တော်ဒီလိုမျိုး DHCP server ကနေအခုလို option သုံးထားရလို့ရှိရင် upload လုပ်ရတာအရင်လွယ်တယ်ပေါ့နော်ကျွန်တော်ဒီမှာလောတဲ့ Unify သုံးထားတဲ့ဟိုnetwork ဒီမှာမရှိတော့ကျွန်တော်ဓာတ်တွေစမ်းပြလို့မရဘူးအဲ့တော့ဒီလောက်ပါပဲเนาะလို့ဆိုကျွန်တော်ဒီမှာ option 43ကိုလည်းကျွန်တော်လုပ်ပြလိုက်တယ်เนาะအဲ့တော့တခြား channel ဟာတွေကိုစမ်းကြည့်နေတယ်စမ်းလို့ရတယ်